မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုဦးစီးဌာနကနေဖေဖော်ဝါရီလ6ရက်ဒီကနေ့နေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပြင်နဲ့ပင်ကလာပင်လယ်အော်တောင်ပိုင်းတို့တွင်တရက်တည်းရဲ့ပြထုံးနေပြီ။ကြံမင်္ဂလာပင်လယ်အော်တွင်တိတ်အနေငယ်ပြထုံးနေပါတယ်။ဒီကနေ့ညနေထိခမ်းမကြကတော့မခွေးတိုင်းဒေသကြီးတွင်တရက်တည်းရဲ့ပြထုံးပါမယ်။ကချင်ပြည်နယ်နဲ့
30ဖြစ်ပါတယ်။မြမပင်လယ်ပြင်နဲ့လှိုင်းသေးအတဲရှိပါမယ်။လှိုင်းမြမမြမကန်ရန်တစ်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့တွင်6ပေမှ10ပေခန့်ရှိနိုင်ပါတယ်။နောက်နှစ်အတွက်ခမ်းမန်းချက်ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့တွင်နေရာကွက်ကြားမိုးဆက်လက်ထစ်ချုံရွာနိုင်ပါတယ်။နေပြီးတော့ရန်ကုန်မြို့နဲ့မန္တလေးမြို့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခမ်းမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရရာနှုန်း60ဖြစ်ပါတယ်ရှင်။Thank you.